তাই ভিডিও বানাও পরে স্ক্রিন কে লোক দে রয়েছে দেখা চো উড়ে এবার আছে রুমে লামে গেছে পাই তো না গে রুমি রয়েছে এবার পিও পিয়া মু রয়েছে রে ပြောဖို့ကိုပုံမှန်လည်းမသုံးဖြစ်နေရတယ်အိမ်မှာမိပြောပြလိုက်ပေါ့เนาะဒါပေမဲ့ဒါဒီဗီဒီယိုမှာအခြေအခုတေးချာရှင်းပြပေါ့เนาะ ပထမဆုံးအနေနဲ့ချက်ပါဦးပြပြချင်းလဲဆိုလို့ရှင်ဘော်ဒီစကရပ်နဲ့အရင်စတယ်ပေါ့เนาะဒါပထမဆုံးအနေနဲ့ဘော်ဒီစကရပ်ပေါ့เนาะအဲ့ဒါအရေးကြီးပါအချက်ဒီတားရေဖြူဖို့အတွက်ဆိုလို့ရှင်ဒီနေရာမှာချက်ပါတုံးလဲဆိုတော့ဒါအားလုံးနဲ့တည်ပြီးသားစီးလဲတင်တဲ့အေးရထုတ်တဲ့ဒီစပါမစ်ဆိုတုံးပါတယ်တုံးမှာတခြားဘယ်လိုပြောရမလဲဆော့ဘော်ဒီစကရပ်ပေါ့เนาะဆော့ ဖြူဖို့တုံးနေပေါ့เนาะကျွန်တော်များများဖြူဖြူဘလော့ဂါရေညွန်နယ်မှာ ဒီ spam မစ်ဆိုကလေးကပါတယ်ပေါ့เนาะအားကြောင့်မလို့ချက်ဒါကိုတုံးကြည့်တယ်တုံးကြည့်ရခါမှာ तू အားလုံးညွန်နယ်တိုင်းပဲတကယ်လဲ blogger ကဒီတစ်ခါအကောင့်နဲ့တခုရှိရချက်စားတိုက်ဖြစ်တယ်အတွက်ကြောင့်ကျန်နေအဲ့ဒါကြောင့်ရေးတခြားဆွတ်ပြီးတော့ချက်ဖြော်ပြီးတော့မှတခြားလေးဖြည်းဖြည်းလေးတိုက်မှသာအစဉ်ပြေပါပေါ့เนาะမဟုတ်ရင်အသားရေအလိုမျိုး ပုံးပေးရဖြစ်နိုင်တယ်ပေါ့เนาะအားရောဒီစကရပ်တုံးနဲ့ခါမှာတတိယချားတုံးစီချင်ပါတယ်ပြီးတော့ဒီအားကိုဓာတ်ဘက်ကိုချဲကိုအကွက်မြင်ရတော့တတိယချားတင်နေဆိုလို့ရှင်တော့တုံးရလောက်တုံးစီချင်တော့တုံးရဆိုရင်စိတ်တုံးရမဟုတ်ဘူးပေါ့เนาะဒါရမ်းချားပြီးတော့တုံးရတွန်းတီတုံးတုံးရမှာပေါ့เนาะတဲ့နောက်တစ်ခုကတော့ဒီဘော်ဒီစကရပ် မတုံးချစ်ဘူးစိတ်ကူးရမှာပါဒီအရောဒီကမတုံးနေဘူးဆိုလို့ရှိရင်တော့ဒါကျဒီ gorgeous ကပဲထွက်တဲ့လီမွန်လိုင်းဘော်ဒီစကရပ်ကိုတုံးပါတယ်ဒီလီမွန်လိုင်းဘော်ဒီစကရပ်ကပထမဦးအနေနဲ့ချေဖို့ဖွင့်လိုက်ပြီဆိုလို့ရှိရင်တမ်မီယာနဲ့တင်းတင်းလေးပြောမှဆိုရင်တမ်မီယာရဲ့အနက်လိုမျိုးရန်တယ်ပေါ့နော်အဲ့ခါကျတော့ချေဦးလို့ဒီစားတောင်းညင်းလို့တွေ့ဆိုရင်ဒါတောက်တောင်တောက်ကြီး ချင်တဲ့ခဏချင်းမျိုးဖြစ်တယ်ပေါ့เนาะဒါပေမဲ့ချေပထမဆုံးပြောချင်တာဒီဘော်ဒီစကရပ်ကိုကြောက်ချေဒီခဏဒီအားကိုကြောက်ချေဘယ်ပြောရမလဲအသားရေဖြူဖို့ပေါ့เนาะအဲ့လိုအဓိကတုံးတယ်တဘောမျိုးတုံးတာဒီအားကိုကြောက်ချေပြောပြောကြီးချွတ်တဲ့တဘောမျိုးပေါ့เนาะဒီအားကလေတိတာချေအကဲဘော်ဘယ်ပြောမလဲအကဲဆိုတာချေဒီဟာကိုတုံးနေနေဆိုရင်ကိုက ဟိုရေချိုးရင်းနေပေါ့เนาะဒီဘော်ဒီစကရပ်ကိုတုံးပြီးရင်ချုပ်တိတာရဲ့အရန်ပေါ့เนาะဒီကြီးထွက်တယ်ပေါ့เนาะအဲ့ဒါကြောင့်ချက်ဒီချွတ်တဲ့ဘောဆိုတာရုပ်ခဏကမှရှေ့အလိုကြီးကိုချက်လိုက်တဲ့အခါမှာအကဲကအပေါ်နေလို့ရှင်းလိမ့်တာလို့ဘာလို့ခန္ဓာကိုယ်အတွက်ဟို view side တဲ့ပိုကောင်းအောင်လုပ်တဲ့ step တွေမှာဆိုရှင်အဲ့ဒီတင်ထိရမှုလွယ်ထိရမှုပုံပြတက်ရမှုများတယ်ပေါ့เนาะ အဲ့ကြောင့်မို့ချက်ဒီခနာကိုတက်ဘော်ဒီစကရပ်တုံးနေနေရာမှာလေကြီးချွတ်တဲ့အရာအရေးကြီးဆုံးပြောချင်ပါတယ်အကဲကအဲ့လိုခုချာချာဖက်အကုန်ခံပြီးတော့ပေါ့နော်အဲ့ကြီးချွတ်တာတွေပဲမလုံးချင်အောင်ဆိုလို့ရှိရင်တော့ချက်ထားဒင်းကျင်ပေါ့နော်ဒင်းကျင်ဝယ်ပြီးတော့ဒင်းကျင်ဆိုဒင်းကျင်ကြီးပဲပေါ့နော်တတိတက်တက်ဟိုလိုစားရဒင်းကျင်မဟုတ်ဖဲနဲ့လေအဲ့လိုဒင်းကျင်တတိတက်တက်ကြောင်းနဲ့တိုင